ဖျာပြတာမှုပလက်နဲ့ကိုစီဆွဲလာခဲ့ပြီတိုင်းပြည်ရဲ့ပြည်နယ်တင်းတင်းလေးတောင်းခံရင်အထီးလေးနားခဲ့ပြီလွတ်လပ်ချင်းဆိုတာဘာလဲမသိအမောင်ခင်မှာတစ်နှစ်ကျော်ကြာခဲ့ပြီမင်းကိုယ်လည်းမပေါဝင်မကူညီရဲ့အောင်ပွဲလဲကြာမယ်ကဘာနဲ့ချီ Like or down go ကောင်းနေအကုန်လုံးကတွေးရတယ်မင်းတို့မြင်းနဲ့တိုင်းမင်းတွေတိုင်းချိုးတွေဆိုအသက်ပါစေးခဲ့တယ်အဲ့လိုရေဘော်တွေကြဆုံးမဆောက်ဖို့လိုဝင်နေကြောင်းတင်မလီနဲ့စကေးတယ်လေလို့အလိုလိုချင်တာမင်းတို့တနိုင်ငံလုံး White name နဲ့ click ချက်ပဲ Go go game has key မြေပြင်မှာတင်းက Okay မသေးခင်လားပင်ရစစ်ခွေးတွေအကုန်မီးညက်ကင်းချင်တာလေးကွာသို့တော့လက်တွေ့မှာစစ်မပြေတာတွေများလို့900တထောင်အစားလူပါအနိုင်ပွဲတစ်ချိန်ချိန်မှာမြင်ရမှာထင်ရှားတိုးရိုးရွာတွေခါလဲပြတွေမီးတွေပုံချိုးမခန့်ချစိတ်နဲ့အသက်ဆုံးတိုက်တချို့ကစားရှည်ကြီးတွေထုတ်ရတဲ့ဘသူတွေပဲလို့ထားတွေရှိပြီအိုးကိုရုံးမကိုလွတ်မဲ့ဘွားမင်းအုံးတော့ထဲချင်းသားထောင်ပါတွေရှိနေတယ်ကျွေးတော့ဇမင်းရဲ့ဟင်းကိုစားသုံး၍ဤသူတို့အပေါ်ဒေသစားသည့်ဒိုသေးပါမည်တော်ရရလူငယ်တွေသူမှထူပြီးအတက်ပုံပါခဲ့ညဘက်ဆိုခင်းဆောင်မနက်ခင်းဆိုတိုက်ပွဲတက်ဖြူကခွဲငါတို့ကမေးလောင်ဆောင်နေကြမြို့ပြမှာမေးရောင်ဆောင်နေလားမင်းတို့လိုပွားသွားနောက်ပြီးတက်ချင်တာပေါ့ကလပ်ကငါလဲဟုတ်ရပြီငါတို့ရှင်မထဲလာထဲပြစ်လို့သွားဖန်စီနေတဲ့ကံတာကိုပဲတက်ပြစ်လို့ရမယ်တော်လည်းရေးစိတ်တကူတော့မင်းတို့တက်ပြစ်လို့မြတ်ဒီတော်လည်းရေး1988လို့ခစ်ခစ်ခံမဖြစ်ဘူးကွာလူရင်းကြတွေပေါ့သမိုင်းတွေကလူမျိုးတော့တက်ဖြတ်မှုတိုင်းခုနိုင်ငံလုံးကိုအဲ့ပုံစံတိုင်းပဲဆက်လက်ပြီးခုကုန်နေကောင်းတဲ့ကြီးပေါက်သွားတာသူကြောင့်လည်းမှတ်ချက်မပြူရဲတဲ့ချိန်တွေပြန်မြောက်ဖို့ရေးဝိုင်းလို့လာကူကျန်သူကအဲ့အတောင်ငါတို့ကကံတရားပဲနေမယ်ပေးထားတဲ့အသက်တွေဘွားတွေအားလုံးကပြန်ပြတ်တတ်နေမယ်အမှန်တရားဆိုတည်ရဲတဲ့ဆိုတဲ့အတန်များထွက်နေတယ်ငါတို့ညီကိုတွေပြစ်တာခြေတန်းတစ်ခုတပိုးတဲ့ခံစားချက်တွေနဲ့ Hey Yeah Got itပြောချင်တာနောက်ဆုံးနေနဲ့ကွာငါတို့ရဲ့ပျောက်ဆုံးနေတဲ့ကဘာစောက်ချင်းယုတ်ပြီးတော့လက်နဲ့ကြီးတွေနဲ့မြောက်ဘုံတွေကျဲတာမင်းရောလွတ်လပ်ရေးမရမချင်းတော်ထဲမှာတစ်ယောက်လုံးနေရဲလားဒါကြောင့်မလှူကြပါပတ်စံနေမလိုအပ်တဲ့နေရာရှောက်သုံးမနေနဲ့ကွာဒီတစ်ခေါက်ရှည်တန်းကမောင်းပြန်တလက်လောက်ငါ့ကိုယူလာပေးခုတော့ပြည်သူကလွယ်ပြီးကျုံတို့မှာတခြားမိခိုးစရာမတွေ့ခေးဆောင်ရင်တိုးတိုးနေအတန်ကြားတဲ့မောင်းပြန်ဒီကိုခဏပေးကွာကိုရှေးမှာစစ်ခိုးရေးတိုင်းမင်းစီမှာကြည်ပူပါသေးလားမျိုးပေါ်ကလူတွေအကြောင်းပြောရအောင်မယ်အမှန်တရားများအားလုံးနဲ့ဆိုင်နေတော့ခေါင်းထဲမှာမှတ်ထားကွာရိုက်ဖြတ်တဲ့ခြံတကာမင်းတို့ပြန်ခံစားရမယ်ချိုးဒီသားမအင်းရမမြလဲ PDF တွေဝင်းရဲ့စန္ဒပြအားတော့သိပြီးသားလူတွေမို့တက်ပြီးအသက်ခံစရာမရှိမနဲ့ပြန်ဖို့ချက်ပြန်ကကြီးတော့လက်စပ်ဖတ်ချမ်းရှာပြီးအင်းရတွေပြန်စုစစ်ဘလူးမိတ်စာကိုအန်တူရင်မနဲ့ပြန်မှလက်ကြံဘွားကြီးကိုပြည်သူပြန်အနံ့ပါ Hey, Sam!